tawa yoga ဖြစ်စေတဲ့အကြောင်းရင်းလေးပြောပြပေးပါအောင်ရှင်။ရေတို့ acute လို့ခေါ်တဲ့တယောင်တဝါနဲ့ရေရှည် chronic ဆိုရင်နှစ်ပိုင်းခွဲလိုက်တယ်ပေါ့နော်။အဲ့ဒါတော့ချင်းကြောင့်လေတယောင်တဝါယောဂဖြစ်နိုင်တယ်လို့ကြားလို့ပါတယ်ဆရာ။အဲ့ဒါလည်းဖြစ်ပါတယ်ရှင် IU International စေယုံကြီးနဲ့ MPD တို့မှပူးပေါင်းတင်ဆက်တဲ့ကျန်းမာရေးအသိပညာပေးအစီအစဉ်လေးကနေကြိုဆိုလိုက်ပါရစေ။ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့တက်ရောက်တဝါယောဂအကြောင်းသိကောင်းစရာများပဲဖြစ်ပါရဲ့ရှင်။ဒီတစ်ပတ်မှာတော့တက်ရောက်ကထူးခုဆရာဝန်ကြီးဒေါက်တာအောင်ကိုကိုကျော်မှအတက်ရောက်တဝါယောဂလက္ခဏာများနဲ့နောက်ဆက်တွဲဆိုးကျိုးများအကြောင်းကိုပြောပြပေးသွားမှာဖြစ်ပါရဲ့ရှင်။ဆရာကြီးမင်္ဂလာပါရှင်။အတက်ရောက်တဝါယောဂရဲ့လက္ခဏာတွေအကြောင်းရှင်းပြပေးပါအောင်ဆရာ။အတက်ရောက်တဝါယောဂကတော့သူပိုကုစပီနှစ်ပတ်လောက်အတွင်းမှာလက္ခဏာဖြစ်တတ်တယ်ပေါ့ကျော်လဲ6လလောက်မှာနှစ်ပတ်နှင်းမှာအဓိကဖြစ်တယ်သူကပထမဆုံးကတော့ဖျားရတယ်နော်နှုံးနာတွေစားတော့ပြတ်တာတွေဖြစ်နိုင်တယ်ပြီးလို့ရှိရင်တော့ဘိုက်အောင်ဘိုက်နာဖြစ်တာတက်ရောက်တဝါတွေဖြစ်လာတာနောက်စားတော့မစားတဲ့နေမဲ့နဲ့ပြုတ်အိုင်လင်နာတွေဖြစ်လာနိုင်ပါတယ်ပြီးလို့ရှိရင်တော့ချုပ်လူတွေမှာဆိုရင်တော့စီးရောင်ဝိုင်းရောင်တွေရင်သွားတာဖြစ်နိုင်တယ်ကိုလက်ရာရနာတွေပါဖြစ်နိုင်တယ်အချို့သောလူတွေမှာတော့ကိုလက်ကြိုက်ခဲမှုတွေရှိတာတွေပါဖြစ်နိုင်ပါတယ်ဟုတ်ကဲ့ပါဆရာအသက်ရောင်တဝါယောဂရဲ့နောက်ဆက်တွဲဆိုးကျိုးတွေဖြစ်နိုင်တဲ့ယောဂတွေကဘာတွေရှိနိုင်ပါလဲဆရာကိုလိုမျိုးအသက်ရောင်တဝါယောဂဖြစ်လာပြီလို့ရှိရင်ခုနပြောတဲ့အသက်ရောင်ဝါ B4 တို့ C4 တို့အရက်တို့ကကြတော့ရေရှည်အသက်6အသက်ကင်စာတွေပါဖြစ်သွားနိုင်မှာအသက်6သွားတဲ့ဖာဆိုလို့ရှိရင်တော့ဘိုက်မှာရေပြင်းတွေဆွဲလာတာတို့ဟိုကိုခန္ဓာမှာအညိုမဲဆွဲလာတာတွေဖြစ်နိုင်ပါတယ်ပို့ပြီးတော့ဆိုးသွမ်းလာလို့ရှိရင်တော့စိုက်ဦးလမ်းကြောင်းတွေးယူတာတွေအဲလိုမျိုးတွေအထိဖြစ်သွားနိုင်ပါတယ်ပြချို့တော့နူနာတွေမှာဆိုရင်တော့ hepatic inflammation တင်လို့ခေါ်ရပါတော့အသက်အာနေပြီးတော့အဆိတ်တွေကအုံနောက်ထဲကြီးရောက်သွားပြီးအတိတင်တက်တာတို့ပါတော့ဖြစ်နိုင်ပါတယ်ချို့လူနာတွေမှာကျတော့အသက်ကြောက်ကြောက်ကပျက်စီးခြင်းတွေပါတွေအထိဖြစ်သွားနိုင်မျိုးလည်းဖြစ်နိုင်ပါတယ်ချို့သိပ်ပြီးတော့ဆိုးသွားလို့ရှိရင်တော့တဲ့စာထုတ်ကုသမှုခံယူရတဲ့အဆင့်အထိရှိပါတယ်ချို့လူတွေမှာဆိုရင်တော့အဲ့လိုမလုံနိုင်မဲ့အသက်ဆုံးဆုံးသွားတဲ့အထိကိုခံစားရတယ်ဖြစ်နိုင်ပါတယ်ဟုတ်ကဲ့ဆရာအသေး6တဲ့ဆိုတာလည်းနောက်ပိုင်းအဖြစ်များတွေ့ရတယ်ဆရာအသေးရောင်ရောင်မဟုတ်ဘဲနဲ့အသေး6ယောဂတန်းဖြစ်သွားနိုင်ပါလားဆရာအများကြီးအသေး6တယ်ဆိုတာကတော့ဒီအသေးရောင်တာအချိန်ကာလတစ်ခုကြာတဲ့အချိန်မှာဖြစ်သွားတာပေါ့နော်အော်တော်တော်များများအာဒီ virus ပိုးကြောင့်ပဲဖြစ်ရဲ့ကြောင့်ပဲဖြစ်ကိုယ်အသေးကိုပြန်တိုက်တဲ့ autoimmune ဖြစ်အဲ့ဒီကတော့အသေးရောင်တက်ရင်တက်တာဖြစ်ပါတယ်အဲ့လိုတက်နေတာအများကြီးလက္ခဏာမသိတာပါဘူးသူသွေးစမတာအသေးရောင်တက်တာတမတက်သိနိုင်မှာအဲ့လိုချိန်တိုင်းတာတစ်ခုကြာသွားလို့ရှိရင်အဲ့လိုလူတွေကအသေးချောက်သွားတာဖြစ်တာပါအများကြီးတော့ရောင်ပြီးမှပဲချောက်တာရှိပါတယ်ဟုတ်ကဲ့ပါဆရာအသေးရောင်ခြင်းကနေပြီးတော့အသေးကင်ဆာဖြစ်ဖို့ဘယ်လိုအခြေအနေမှာပြောင်းလဲနိုင်ပါလဲဆရာအသေးရောင်ကနေပြီးတော့ရေရှည်မှာအသေးချောက်သွားတယ်ပေါ့နော်အဲ့ချောက်သွားတဲ့လူတွေကဆိုလို့ရှိရင်အင်းချို့သောနှူနာတွေကဆိုလို့ရှိရင်ကင်ဆာအဆင့်ကြီးပြောင်းသွားနိုင်ပါတယ်ဒါပေမဲ့ထူးခြားချက်အနေနဲ့တော့ချို့ဒီဘီဘိုးပေါ့နော်အသေးရောင်ဆိုတာဘီဘိုးမှာတော့တဲ6ချင်းမပြောင်းလဲပဲနဲ့ direct cancer ပြောင်းသွားတာမျိုးလည်းရှိပါတယ်အဲဒါကြောင့်မလို့တဲအောင်တော့ဘီဖို့ရှိတဲ့လူနာတွေကအမြဲတမ်းတဲအောင်တက်တဲ့စစ်ချဖို့ ultrasound တွေ6လတစ်ခါလောက်ရိုက်ကြည့်ဖို့ cancer တက်တဲ့အမြဲတမ်းစစ်ချနေဖို့တိုးအပ်ပါတယ်မဟုတ်လို့ရှိရင်ကျွန်တော်တို့ကနောက်ကျမှတီးလို့ရှိရင်တဲ6တဲ cancer တွေကကုသမှုခံယူလို့ရှိရင်လည်းသက်ဆုံးရှုံးတဲ့တိဖြစ်နိုင်မှာလေအစောပိုင်းကုသမှုခံယူရင်တော့ချို့သောတဲ cancer လူနာတွေတော့မှာပဲနေရှိလာများအသက်ရှင်လာနေထိုင်နိုင်အောင်ရှိတွေ့ရပါတယ်။ဒါကြောင့်မို့စောစီးသာတွေ့ရှိပြီးစောစောစီးစီးကုသမှုခံရင်ဆိုတာအရေးကြီးပါတယ်။ဟုတ်ကဲ့ပါရှင်ဆရာ။အခုလိုတရားပြတဲ့ကျေးဇူးအများကြီးတင်ပါလို့ဆရာ။ဟုတ်ကဲ့ပါရှင်။ဒီနေ့တင်ဆက်ပေးသွားတဲ့အကြောင်းအရာကတော့အသက်ရောင်တဝါယောဂလက္ခဏာများနဲ့နောက်ဆက်တွဲဆိုးကျိုးများအကြောင်းကိုတင်ဆက်ပေးသွားတာပဲဖြစ်ပါရဲ့ရှင်။ဒီမှတ်ပြည်သူတို့အနေနဲ့လည်းအသက်ယောဂနဲ့ပတ်သက်ပြီးသိချင်သူများရှိရင် comment မှာမေးမြန်းထားနိုင်ပါရဲ့ရှင်။ဒီစီစဉ်မှု IUCUG နဲ့ MPD တို့ရဲ့social media channel တွေဖြစ်တဲ့ Facebook နဲ့ YouTube channel တို့မှာပုံမှန်တင်ဆက်ပေးသွားမှာဖြစ်တဲ့အပြင် MPD ရဲ့လူတရား channel မှာလည်း internet data ကုန်ကျမှုမရှိဘဲဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ်။ဒါကြောင့်စောင့်မျှော်ကြည့်ရှုပေးဖို့မမေ့ပါနဲ့နော်။ MPT ရှေ့သို့လမ်းချီမြန်မာပြည် IU International Hospital Global Care Within Reach